ဖြစ်ရှင်ရဲ့ကရှီရှာနာရှ်ကမင်ကိုခေါ်ရေးတဲ့ကြောင်မှာအရှီရှာကိုထင်ရှားပါကြည့်ကြောင့်သတ်စင်ကံပါလက်ကပါကြည့်ရှင်ကမတော့ငါအဲဂျုံလုံးအဲမီရဲ့ရှာစမာဒါကပနာလူဂျုံကိုအန်တီဘုံမျိုးချနိပေးကမေကူရီချက်တဲ့ဖေးငကန်တာထုံလုံးဒုံခံကုပ်နိပတ်တားရိုက်ဖေးမြုံလက်စမာဒါရဲ့ရှာနာပန်တုံကိုတော့တာဒီမျိုးရဲ့ရှာနာခံပန်ဖေးဂျုံကြလာရမီရဲ့ငါရဲ့ဂျူပါဆဲ